နာကျင်ချင်းဟူသမ ्या ဘာမှမရှိတော့ဘူးယောဟန်ခရစ်ဆက်လက်အငယ်တက်ကနေသုံးပါတပန်တော်ယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့ဖခင်သခင်ကိုယုံကြည်ကြလောငါ့ကိုလည်းယုံကြည်ကြလောငါအဘကြီးအိမ်တော်၌နေစရာအခန့်အများရှိသို့မဟုတ်လေမဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၏သင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတပန်လာပြန်၍ငါရှိရာအရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့သိမ်းဆဲမည်ငါသာငါသမီးသင်တွင်ဤကပါမည်ကြီးကိုငါပြန်လာမယ်သင်ကိုငါပြင်ဆင်ထားသောငါခမည်းတော်ရဲ့အိမ်တော်မှာသင်ကိုငါခေါ်ဆောင်သွားမယ်နိုင်ငံနဲ့ပတ်သက်ပြီးတော့မှရှင်ပေါလုကတိတုခန့်ရင်တဲ့အငယ်73မှာမင်္ဂလာရှိသောမျော်လင့်ရာကို၎င်းကြီးမြတ်သောဘုရားသခင်တည်ဟူသောငါတို့ကိုကယ်တင်တော်မူသောအရှင်သခင်ခရစ်တော်၏ဘုန်းအသင်ရတော်ထင်ရှားပေါ်ထွန်းခြင်းကို၎င်းငါတို့သည်မျော်လင့်လျက်ရှိ၏သခင်ခရစ်တော်ဘုရားဒုတိယကျင်ပြန်ကြောလာမယ်ပုံရိပ်ကိုဒရိကျန်ခန့်69အငယ်71ကနေ76မှာထိုအခါကောင်းကင်ဘုံဖွင့်လင်းလျက်ရှိသည်ကိုငါမြင်၏မြင်းဖြူရှိ၏မြင်းစီတော်သူသည်သစ္စာဟူသောအမည်တမာဟူသောအမည်ရှိသည်ထိုသူသည်တရားသဖြင့်စီရင်တတ်၏တရားသဖြင့်စစ်တိုက်တတ်၏မျက်စိတော်သည်မီးလျံကဲ့သို့ဖြစ်၏ကောင်းတော်ပေါ်၌သရဖူများကိုစောင်း၏